မဲမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းမြတ်သူရာရေးသားထားတဲ့လှနဲ့သမီးရဲ့ဒုတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။နောက်တနေ့မနက်မှာသူမအဲ့ရဆော့ဆော့ထားပြီးတော့ကိုလက်တန့်ဆင်ပြီးရဲ့နော်။ကျမတို့ကားလမ်းပေါ်တက်ပြီးတော့ပလောမြို့သွားကြမယ်။ပလောရောက်ရင်ကျမတို့ခရီးအတွက်လူအပ်တာတွေဝယ်ရမယ်လေ။ပြီးတော့လမ်းခီးနဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့သူမေးရအောင်ပါ။ထို့နောက်အောင်လန်းတို့ဟာပလောမြို့ဘက်ကိုလိုက်လာတယ်။ပလောရောက်တဲ့အခါမှာဈေးရဲဝင်ပြီးတော့တော်လန်ခီနဲ့ပတ်သက်ပြီးတော့ကာကီအင်ဂျင်နဲ့တော်လိုက်တမားလက်နေတမီကိုဝယ်ယူတယ်။ပြီးရင်တော့ထမင်းစာဝင်ပြီးတော့နေလေစာစားတော့ပြီးရနော်။ချယ်ရီကစာရွက်နဲ့ခဲတံကိုထုတ်ယူပြီးမြေပုံထဲမှာတော့စင်ဖြူတိုင်းလိုရေးထားရွာအထင်ရှားပါတယ်။ပြီးတော့ချောင်းဝရွာစွာလည်းတွေ့ရတယ်။ဒါပြတနင်းသားရဲ့မြင့်နေပြီးမှစင်ဖြူရွာနဲ့အနီးဆုံးဒေသမှာကျဲပွင့်အမှတ်ထားရှိရဲ။ကျဲပွင့်တုံပွင့်နဲ့မှတ်သားထားတဲ့နေရာမှာစေတနာတွေရှိနိုင်တယ်။ဒါဆိုရင်ကျုပ်တို့ကစင်ပြူတရွာအောင်အရင်ဆုံးစုံစမ်းရမှာပေါ့ဟုတ်တယ်စင်ပြူတရွာအောင်စုံစမ်းလာရင်အဖြေပေါ်မှာပဲထို့နောက်အောင်လန်ကထမင်းဆက်ကျင်လူကြီးစီကိုသွားပြီးစင်ပြူတရွာအောင်စုံစမ်းလေရာကြားတော့မကြဘူးမှာပဲဒါမျိုးနဲ့ပတ်သက်ရင်နှစ်နှစ်ဆက်ရှိတာဗိန်းစားညံဝင်းဆွဲကောင်းမယ်ဒီကောင်ညံကြီးရှင်လို့ခေါ်တယ်ဟောဟိုညောင်ပင်အောက်မှာရှိရဲ့ပိန်ပိန်ရှိရှိနဲ့လူကအောင်လန်နဲ့ချဲ့ပြီးကြည့်ပြီမင်းတို့ယောက်ကမောင်နှမမဟုတ်ဘူး။ဒါဆိုရင်အရှိတ်ဆက်ပြီးတော့စိတ်ဝင်စားစရာဇလန်းတွေဖြစ်ကုန်ပါ့။ကျုပ်စီလာတာစုံစားလျှောက်ပေးရမယ်ခိလန်ကိုမင်းမြန်ချင်လို့မလား။ဟာခမရကဘလို့သိရလဲ။သိရတော့သိနေရဲ့ကွာ။ဘလို့သိရလဲလို့မင်းဖြေရခတ်တယ်။ဒီလိုပါကျမတို့ထိုင်းတဲ့ဆက်ကစင်ဖြူတိုင်းဆက်အရက်ကိုသွားချင်လို့အဲ့ဒါလမ်းညွှန်ပြပါအောင်။စင်ဖြူတိုင်းကပလောမြွေအရှိတ်မြောက်စုစုမှရှိရဲ့တနင်္သာရီချောင်းပေးရရွာပဲ။မင်းတို့တရချောင်းမြို့အရင်သွားကြ။တရချောင်းရဲ့အရှိတ်လောက်မှာစင်ပြူတရွာရှိရယ်ဖော်စွမ်းချောင်းဖြတ်ပြီးရင်စင်ပြူတရွာရောက်ပြီပဲစင်ပြူတရွာရိုးရမြန်မာနယ်စပ်မှာရှိပြီးတော့စီကားတယ်ကုန်တယ်ရခြေချင်းလိန်နေတဲ့နေရာလန်ခိမှာတောပုံတမရရင်ရလဲစွင့်ရတယ်တတိယထားရမယ်လန်ခိမှာဘေးအန်နေကိမစီလို့တော့စူမပေးတော့ဘာဖြစ်လို့လဲဆိုတော့စူတောင်းတော့ငါမယုံလို့ပဲစူတောင်းတယ်ဆိုတာအသိဉာဏ်ကိမနဲ့လူသားတွေရဲ့အတိတ်ပဲတောင်းဆိုချက်ပဲထို့နောက်ချယ်ရီကညံကြီးရှင်ပြောတဲ့ခရီးကဒုတိယလမ်းကိုသွားရင်ကောင်းမယ်ထင်တယ်နော်။ကျမတို့လမ်းကနည်းနည်းတော့ပိုရှည်သွားမယ်။ဒါမဲ့အန်ဒီယကင်းတဲ့လမ်းကိုပဲရွေးရမှာ။ရှင်းသဘောအောင်။ကျုပ်သဘောကမင်းသဘောပါပဲ။ဒီလမ်းမှာမင်းစက်နာရီကိုဖြည့်ဆည်းပေးဖို့လိုက်လာရတာပဲ။မင်းပါဖြစ်ချင်တယ်။ကျုပ်ကအားလုံးဖြောင်းလုပ်ပေးရမှာပေါ့။ရှင်းရလေ။အပြောတော့ကောင်းတယ်။ထို့နောက်မှာတော့သူတို့ခရီးဆက်လေရဲ့။ချယ်ရီကညနေဆောင်တဲ့ထိမနိုင်ခရီးဆက်နိုင်တာကြောင့်အံ့ဩမိရဲ့။သူမရေတနာတိုက်ကိုစွန်စားလျှောက်ပွေလိုစိတ်နဲ့တက်ကြွနေပုံရတယ်။အတန်ကြောင်လျှောက်လန့်မြဲနာအရေးကောင်းတဲ့ညောင်ပင်အောက်မှာလူအများအုံနေရာမြောက်လေးတစ်ကောင်ဇမင်းသားလိုရွှေကြည်တို့အဝတ်အစားတွေဝတ်ဆင်ပေးပြီးတော့ကာခိုင်းနေတဲ့ခင်တူတူလူတယောက်ကိုတွေ့လိုက်ရတယ်။ဝိုင်းနဲ့ငွေအကျိုးစစ်တွေပြစ်ထည့်ပေးကြတယ်။ချယ်ရီကမြောက်လေးရဲ့အမှုရာကိုကြည့်ပြီးတော့သဘောကျပုံနဲ့ပရိသတ်အရှိဆုံးရောက်သွားလေ။မြောက်လေးကတချင်းတန်တဲ့အတူကိုေးနေအောင်ကနေရမှာချယ်ရီကိုကြည့်ပြီးတော့ဘလူးစိတ်ကူးပေါက်သွားတယ်မသိချယ်ရီရဲ့ပခုံးပေါ်ကိုစကနဲ့ခုန်တက်လိုက်လေရာချယ်ရီငဲတံပါအော်ပြီးတော့နောက်ကိုဆုပ်ပြီးတော့လက်ထက်ရှိဝင်ရင်တုံးနဲ့မြောက်ကိုရိုက်ချလိုက်တယ်မြောက်ကအရိုက်ခံလိုက်ရတော့မူးဝေပြီးတော့ညီပေါ်လဲကျသွားတယ်မြောက်စရာသူ့ရဲ့မြောက်ကိုအရိုက်ခံလိုက်ရတော့ဒေါသထွက်လာပြီးတော့ဒီမှာမင်းဘလူးလိုက်တာလဲငါမြောက်ကိုဘာဖြစ်လို့ဝင်ရင်တုံးနဲ့ရိုက်ရလဲသူကရုတ်တရက်ခုန်တက်လိုက်တော့အန်တီရပြုတ်ရမယ်ထင်လို့လိုက်မိတာပါကျမတောင်းမှတ်ပါတယ်ကျုံမြောက်တစ်ခုခုဖြစ်နေတော့မလွယ်ဘူးတေဖို့တာပြင်ချယ်ရီကမြောက်မှာတရားကြီးကြီးမမတွေ့ရကြောင်းစိတ်အေးသွားပုံနဲ့တက်ပြင်းချလိုက်ပြီတော်ပါတည့်ရဲ့ရှင်ရှင်မြောက်ကိုစိတ်ကူဖို့အတွက်ကျမပတ်စံပေးခဲ့ပါမယ်ငွေငါးချက်ပေးလိုက်တော့မြောက်ဆရာကျိနဲ့သွားတယ်အောင်လန်တို့လည်းဆက်ပြီးတော့ခရီးထွက်တယ်သူတို့စင်ပြူတိုင်းရောလေးရလောက်ကြာမှဖြစ်ကြောင်းသိရတယ်။ဗီဒီယိုကုလုံးနေအစိုးရရဲ့အာနာဆက်မဖြတ်ကျက်နိုင်တဲ့ဒေတာဖြစ်တာကြောင့်ရှေ့ဆရာမခရီးကအန်ဒီရဲ့ရှိကြောင်းသိရတယ်။ခလန်းလက်ရှိဇရက်တစားကိုလည်းညှို့ညွံ့များပြီးတော့ဟိုမှာဇရက်တစားကျမတို့ညအိတ်ရမယ်။ဇရက်မှာအမော်အပြန့်ဖြစ်နေစင်ပါပဲ။လွယ်အိတ်နဲ့တောင်းပလုံးတွေယူဆောင်လာတဲ့အမျိုးသမီး၃ယောက်ကရှောက်လန်းလာတယ်။အောင်လန်းအမျိုးသမီးတွေကိုကြည့်ပြီးတော့ဈေးသွေးတွေနဲ့တူတယ်။စားစရာလေးပါလေဝယ်စမ်းပါဗျာ။ကျုပ်ပိုက်စားလာပြီ။ချယ်ရီယာအမတို့မှာအစားစရာတောက်စရာပါရောင်းခဲ့ပါအောင်ကျမတို့မှာထမင်းတုံးနှစ်ထုပ်ပဲပါလို့ပါရပါတယ်ညီမရယ်ပတ်စံပေးစရာမလိုပါဘူး
ဟောဒီမှာကောင်းကျင်းပေါင်းနိုင်ငံ6ကျော်ပါတယ်အဝစားပြီးတော့ဒါနဲ့ဘယ်ကိုခီးစက်မှာလဲထိုင်းနေဆက်စင်ဖြူတောင်တော့မလို့ပါအော်အဝေးသွားမှာရောလမ်းခင်းမှာအန်ဒီရအများကြီးရှိရဲ့ကွလမ်းကလည်းကျန်းမာပြီနဲရှေ့ဆက်ပြီးတော့တောင်မျိုးကျော်ပြီးခီးသွားရမှာအမျိုးသမီး3ယောက်ကတော့ချဲရီနာမှာဝိုင်းထိုင်ပြီးတော့ဖိုက်ဆာနဲ့သူမရောဂယုနာတန်ရနဲ့ကြည့်ရှုနေလေတယ်တန်စလုံးနဲ့ကောင်းကင်းပေါင်းနဲ့ကုန်ကန်နေရောအမျိုးသမီး3ယောက်ကတယောက်နဲ့တယောက်မျက်ရည်ပြလာပြီးတော့ထောင်ထောင်မမိတ်မှာထိုင်ရထပြီးတော့အင်းကောင်းကင်းပေါင်းစားပြီးပြီဆိုရင်တော့အလုစားကြတာပေါ့လို့ပြောလိုက်ရအမျိုးသမီး2ယောက်ကလည်းချဲရီရဲ့လေတာကိုဓာတ်နဲ့လက်နဲ့ထောက်လိုက်တယ်ချဲရီကိုမထင်မတဲ့အဖြေနဲ့ကြောင့်မျက်လုံးပြူသွားတယ်ရှင်ရှင်တို့ဘာလုပ်တာလဲ။မောင်လေးမလုံနဲ့နော်။အမားတို့မှအတွေ့အကြုံတွေအများကြီးရှိတယ်။ကို့အသက်ကိုနှမြောင်းရင်တော့ငင်ငိန်လေးနေ။အောင်လန်းပခုံးတွန့်ပြီးတော့ကောင်းကင်းပေါက်ကြိတ်ပြီးတော့ဓားတိုက်တယ်ပေါ့။ဘာပဲဖြစ်ဖြစ်ဒီမြင့်ဓားပြင့်တွေနဲ့ဆိုင်တော့ကောင်းကင်းပေါက်ကြိတ်လို့တော့ကျေးဇူးတင်ပါတယ်။မင်းကတတိကယ်လေးပါလား။အောင်လန်းကအလေးအငိုင်းမိသွားတယ်မိမရဲ့လေတိုင်းလဝါးဆောင်နဲ့ခုတ်လိုက်ရာထုံမိမလဲကျသွားတယ်။အောင်လန်ကမိမိကိုရိုက်ဖို့ပြေးလာတဲ့ချယ်ရီရဲ့လက်ကိုစက္ကနဲ့ဆွဲပြီးရှင်ကွန်းထဲကိုဆွဲပွေပြီးတော့လွယ်အေးတရား6လုံးပြည့်တဲ့နှက်ကိုထုတ်ပြီးဓမြမိမနေရာကိုချိန်လိုက်တယ်။အမတို့မလုံနဲ့တော့တနက်ကဓာတ်ထမြင်တယ်။ကျွန်တော်လက်ကဆဲပြီးကွာရှင်ကောင်တော့မှထိအောင်ပြင်နိုင်တာ။ထလုပ်လိုက်ရင်တော့မိမတွေဆိုပြီးညမယ်မထင်နဲ့။မိမနေရာကဓာတ်ကိုစီကမင်းမလုံရဲပဲရှိလေရဲ့။ရှင်တို့အတော်ဟန်ဆောင်ကောင်းတာပဲ။ခယူနာတက်တက်လုံးနဲ့မုတ်ကျွေပြီးတော့ထမရတိုက်တယ်။ကျမကဘလို့မိမမျိုးမှတ်လို့လဲ။တတိရှင်ရှီတလန်တူကြည့်စမ်း။အောင်လန့်ရီမောပြီးတော့သူမပခွန်ပုတ်ပြီ။တတိကိန်းအခုမှအော်မနေနဲ့တလုံးစားဖို့သူကျေစုတဲ့သူတို့ကျွဲ့ကောင်းကျင်းမကိုစားထားတာမေ့နေပြီလား။ဒီတဲ့ချင်းတော့တီးခန့်လိုက်ပါ။ကဲခမရတို့လူကိုခေါ်ပြီးတော့ကျုပ်တို့ရှာထွက်သွားပြီးတော့မိမနဲ့ရောမလုံဆန်ရဲတော့ပဲ။လေးကြနေသူတွဲပြီးတော့ထွက်ခွာသွားလေရဲ့။ပါပဲဖြစ်ဖြစ်ရှင်သူတို့ကြိုးပြီးရိမ့်မိနေတာအံ့ဩတယ်။ဒါကျုပ်ဆရာရဲ့ဥွှေရွေကျေးဇူးပါဗျ။ဆရာကြီးကတရသေးစုတ်ခိုင်တာအယူအဆရောဘယ်တော့မှမထားဘူးပြောတယ်။လူရီယာလောကမှာရှိပြီးသားအရာရောအသေးစုတ်ခိုင်တာရဲ့သဘောမျိုးရှိတယ်။ဘလို့စုတ်ခိုင်တာလဲရှင်းစမ်းပါဦး။ဒီသဘောတရားတိတ်ပြီးနှက်ဆိုင်တယ်။နားလည်အောင်ရှင်းပြရတာလဲခက်ခဲတယ်။အလွယ်ဆုံးရှင်းရရင်တော့မျက်လဲပညာအသေးစုတ်ခိုင်တာရဲ့သဘောတရားရောအားနည်းချက်လို့သဘောထားပြီးတော့လှည့်စားလေးရှိတာ။ဒီနေ့ဓမြတိုက်တာကိုကြည့်ဓမြဆိုတာကြံတက်ရက်ဆက်တဲ့လို့ယောက်ျားရင်မာရီရောတုံတုံမလုံနိုင်ဘူးလို့လူအများယုံကြည်ကြတယ်။ဒီအာနာချက်ကိုအခွင့်ကောင်းယူပြီးတော့ဒီမိမတောင်ယောက်ကခီးသွားတွေရွေးပြီးတော့ဓမြတိုက်နေရ။ကျုပ်အထင်တော့သူတို့ဓမြတိုက်လို့ရရင်တိုက်မယ်။အစင်မပြေလဲကြီးစားမိမတွေနေနဲ့အတုံးတော်ခံမဲ့ပုံစံပဲ။ဒါလည်းတရက်သေးစုတ်ကင်မထားတဲ့သဘောတရားတစ်ခုပါပဲ။ရှင်ပြောတဲ့အတိုင်းဆိုရင်ဒီမိမတွေကပညာရှိတွေဖြစ်နေပြီ။အောင်လန်တို့ကထူနေညစရက်မှာညအိတ်ခဲ့တယ်။နောက်တနေ့မှာတော့ခီးဆက်လေးရယ်။တောင်တန်းတွေကိုကြော်ပြီးတော့ခီးဆက်ရတယ်။ချယ်ရီအောင်လန်ရဲ့မထင်မတဲ့အဖြစ်မှုကြောင့်ရင်ခုန်သွားပြီးရုန်းကန်နေပြီမဲ့။အောင်လန်ကသူ့မကိုဖိပြီးတော့ရှူတူတူငြိမ်နေစက်မှာဟိုးရှိမှမတင်ကားစရာလူတွေတွေ့ရတယ်။ထူသူရဲ့ကိုယ်ပေါ်မှာလက်နဲ့တဆုံတရားမတွေ့ရပြီမဲ့တောခေါင်ခေါင်ရဲ့မှာတစ်တာတလောင်းတည်ယူသွားတာတော့မတင်ကားစရာပဲ။သူတွေကလူစိုးတမျှပဲလားမသိဓမ္မမဟောအဖိုးတဲ့ယတနာတတရောတောရုံလာပြီးမြုံနေတာလားတူးဖို့သွားလားလို့တွေးတော်မိရဲ့လူသုံးယောက်ကတတရောထမ်းယူလာပြီးတော့အနာဖြတ်တန်သွားလေရာအောင်လန်တို့ကခြုံထဲမှာပုံအောင်နေရတယ်ခဏကြာတော့ထိုးသူသုံးယောက်ကတောင်တက်လန်တနေရာရှိလှန်ကူတလုံးရှိမှာတတရောချပြီးတော့အမောဖြေကြတယ်အောင်လန်ကြောက်တုံးင်းတော့တွေးပြတူကပ်ပြီးတော့နားထောင်နေရလူတယောက်ကမောလိုက်တာကွာတောင်းရနဲ့တောင်းရင်မဟုတ်ဘူးတစ်တာရအယုတ်တွေကိုခယူးဆိုင်တော့ဒါရငါတို့ရဲ့ကိုပါဝင်ရဲ့ယုတ်တယ်ဒီပစ္စည်းတွေမရှိရင်ငါတို့ဘဝတရားထက်ပါထူမှာလဲအယုတ်တွေရဲ့မှာငါတို့လက်ပြတွင်းထားပြီးသားဆိုတော့အယုတ်တွေတင်ငါတို့ဘဝတည်ပြီးသားပဲဒါကြောင့်လဲဒီလောက်ဝေးလံတဲ့ခယုံသွားလာနေခဲ့ရတာပေါ့အောင်လန်နဲ့ချယ်ရီတယောက်မျက်နှာတယောက်ကြည့်ပြီးတော့ဒီလူရဲ့မှုန်ဆရာကြီးလားမသိဘူးနော်အယုတ်တွေရဲ့မှာသူတို့ဝိညာဉ်တွေတင်းထားရဆိုပဲကျောက်ဆရာကြီးအောင်လန်းခေါင်းခါပြီးတော့ကျုပ်လည်းမတွေးတတ်တော့ဘူးဒီတတရရောတန်ဖိုးထားရဲစွာကြည်ရနေတည်ရဲ့တတအောင်ကြည်ရလဲတော်တော်ရှေးဆန်တဲ့ပုံစံပဲတတရရဲ့ပပတ်လည်းမှာလဲပန်းကနုတ်တွေနဲ့ဘလူးရုပ်ကြီးကိုထွင်ထူလာတာ
အမလီကြောက်စရာရင်ကျမတို့ဒီနားနဲ့အမြန်ပြေးရအောင်ကြက်သိန်းတွေရောင်းထားလာပြီရှူဟိုလူရဲ့ရိမ့်မိသွားအောင်မယ်တို့တို့ပြေးဖို့မလွတ်နိုင်တော့ဒီနေရာမှာပုံအောင်နေရမယ်ရှေ့ဆက်ပြီးသွားမယ်လည်းခြုံနေတော့ရှင်းလင်းနေရတောင်ကုန်းမှာလမ်းချင်းတို့အထင်းသားမြင်ရမှာဒီတော့တို့ထွက်သွားမှာပဲနောက်ကလိုက်ရမယ်ထို့အချိန်မှာပဲလူထုလူဆန်၃ယောက်နဲ့တယောက်ကထိုင်ရထပြီးတော့အောင်လန်တို့ဘက်ကိုထွက်ခွာလာရအောင်လန်နဲ့ချယ်ရီကကြံရများဖြစ်ပြီးတော့ရှိုးရဲကိုလှိမ့်ချလိုက်တယ်ရှိုးအောက်ချက်ရောက်တဲ့အခါမှာအချိန်သေးသွားတယ်အောင်လန်စန့်ကျင်ပဲမိတ်မပြုံနဲ့နီနီကကတ်မနေဘူးရာကြောင့်အထီးအတွေ့ပြီးကြောင့်ရှင်းကနေဖိန်ကနေဖြစ်ပြီးတော့ချယ်ရီရဲ့လှပတဲ့မျက်နှာကိုမဝင့်မရဲကြည့်မိတယ်အိုးရှင့်ကိုရလည်းလေးလိုက်တာအပေါ်ဆင်းပါအောင်လူတူးလူဆန်၃ယောက်နဲ့တယောက်ကကြောက်တော့ရင်တော့ကိုဝင်ပြီးတော့အပေါ်အပါသွားတာချယ်ရီကတောင်ပေါ်မှချီပြီးတော့ကျမတို့ကြောက်ဖို့အိတ်တွေကြောက်တုံးတော့မှကြံခဲ့ပြီမော်ဆရာလူကြီးမြင်သွားရင်တော့ဒုက္ခပါပဲညနေဆောင်တဲ့အခါမှာပဲရှိုးရီကနေချိတ်တန်လုံးလုံးနဲ့တက်ခဲ့လေရလူတူးလူဆန်တော်ရောက်ကိုမတွေ့ရတော့ပဲအောင်လန်တို့ရဲ့ကြောက်ဖို့အိတ်တွေကိုလည်းကန်ကောင်းစွာနဲ့ပြန်ရတယ်ထိုနေ့ညမှာတော့လှန်ကူထဲမှာပဲအိတ်ဆက်ကိုအကြံပြုလေအောင်လန်ထင်းကြောက်တွေကောက်ဖို့ထွက်သွားမယ်ပြောတော့ကျမတယောက်နဲ့မထားခဲ့နဲ့လေကြောက်တယ်ဟိုအရင်တော့ကတော့စွန်စားရတာဝါဒနာပါရဲ့ဆိုတဲတဲ့ရင်မို့အရသာနှစ်သက်တယ်ဆိုမမြင်ရတဲ့နန္နာဘဝတွေနဲ့တော့ပြန်ပြီးမစွန်စားရပါဘူးအောင်လန်သူမအမှန်တကယ်ကြောက်နေမှန်းသိလို့လက်ကိုဆွဲပြီးတကားကြောက်ကောက်တဲ့နေရာကိုခေါ်လာတယ်လှိုင်ကူရှိပြန်ရောက်တဲ့အခါမှာမိမွေပြီးတော့ငါးတက်တာတွေကိုနှွေးပြီးစားတော့ကြတယ်အလင်းရောင်ရှိတော့တို့တို့အိမ်မက်လှိုင်ကိုနည်းနည်းရှင်းလာအောင်မယ်တို့ကြောင့်မွေတွေပါရှိလို့တရေချောက်မခံရပဲနဲ့မွေကခံနေရအောင်မယ်အောင်လန်လှန်ကူရဲဝင်ပြီးတော့ရှင်းလင်းပြီးရနောက်အိတ်ဆက်ဖို့ပြင်ဆင်လေရယ်ချယ်ရီကလှန်ကူရဲ့အပြင်ဘက်ကိုကြည့်လိုက်ရမှောင်မင်းနဲ့အတွင်းဘက်ကိုကြည့်လိုက်တာနဲ့စိတ်လှုပ်ရှားနေပုံရတယ်ခမရဘာဖြစ်နေရလဲကြည့်ရတာအေးအေးချမ်းချမ်းမရှိလိုက်တာဘာဖြစ်လို့လဲတော့မသိဘူးကျမတိတ်ကြောက်နေရယ်စိတ်အေးအေးထားပါဘာအန်တရဲမှမရှိဘူးခမရတော်အောင်ယောက်ျားရဲ့တထားမှာတတိရှိရဲ့မိန်းမပါဟုတ်ပါတယ်ဒါမဲ့ဒီနေ့ဝိညာဉ်ကတ်တဲ့အယုတ်တွေကိုကြားပေးခဲ့တယ်ကကျမထိတ်လန့်နေရစိတ်ကိုညင်အောင်စူးစမ်းလိုက်ပါစိတ်ရဘယ်တော့မှတသက်မတည်းရှိမနေဘူးအိတ်တော့လေမနှက်ကြိုက်ခီးဆက်ရအောင်ပါအေးယောဝအိမ်မဖြစ်ပါအောင်လန်လဲသူ့ရဲ့အိတ်ရဘက်ကိုလျှောက်လာပြီးတော့သူ့မောင်ကိုကြောခတ်ပြီးတော့အိတ်ဆက်လိုက်တယ်ထို့အချိန်မှာသူ့နောက်ကဂျိုဂျိုဂျိုအတန်ကြာလုံးငဲကြည့်လိုက်တော့ချယ်ရီကတရေခင်းကိုအောင်လန်နောက်ချက်မှာကပ်ပြီးခင်းလိုက်ကြောင်တွေ့လိုက်တယ်ချယ်ရီဘာဖြစ်လို့ဒီဘက်မှာလာအိတ်တာလဲမီးအောင်လည်းမရှိတော့ဟိုဘက်မှာတယောက်တည်းအိတ်ရကြောက်လာတာဒါကြောင့်ဒီမှာလာအိတ်တာမကြောက်ပါနဲ့ချယ်ရီရယ်ဘလို့အန်ဒီယံမျိုးနဲ့ပဲကြုံကြောကျုပ်ရှိနေမှာပါထို့အချိန်မှာမီးအောင်မှာပူရော့နေသွားပြီးတော့မိန်ပြပြအလင်းအောင်မရှိရတယ်ချယ်ရီကနောက်ကျောမလို့တလို့ဖြစ်ပြီးတော့အောင်လန်နာကိုပူပြီးတုတ်ကက်လေရအသားချင်းထိဆက်သွားပြီးတော့အောင်လန်ဓလိုက်တလို့တုံခါသွားတယ်သူ့ရဲ့ရင်ခုန်တန်ကဘုံပေါက်တလို့ကျေလောင်နေပြီအကောင်ထဲမှာချောက်ကပ်လာတယ်ထို့နောက်မှာတော့ငယ်ရွယ်သူနှစ်ယောက်ကအမိုက်မောင်နဲ့ကိုစန်တဝါဝါတိုးဝင်သွားကြလေတယ်နောက်တနည်းမနက်မှာတော့ချယ်ရီအိယာစောစောထားပြီးတော့ကူရဲ့တစ်ဖက်မှာကြောခိုင်းထိုင်နေရယ်အောင်လန်သူမနာကိုရှောက်ထားပြီးတော့ပခုံးကိုဖတ်ပြီးချယ်ရီခီးစက်မယ်လေသူမထိုင်ရထပြီးတော့ကြောဖို့အိတ်ကိုလွှဲလေရယ်နေလရောက်တဲ့အခါမှာချယ်ရီကစန်ကြောက်တစ်ခုတွေ့သွားပြီးတော့ရေချိုးချင်ချောင်းပြောလေရယ်ချိုးလေကျုပ်ဆောင်ပေးပါမယ်ရေချိုးပြီးရင်တော့နေလေစာစားတာပေါ့ဟင်အင်းရှင်မဆောင်ပါနဲ့ရှင်တော်တော်နားဝေးရပဲကျမမအဝတ်အစားအဖို့မပါဘူးရှင်အောင်လန်လည်းနားလေပုံနဲ့တပင်းတပင်းနောက်မှာကြောခံပြီးတွားထိုင်နေရယ်တပင်းကိုကြုံးမိရင်ညကြုံရတဲ့အတွေ့အကြုံပြန်ပြီးစဉ်းစားနေမိရယ်ချယ်ရီနဲ့မိမိမထင်မပယ်မှမမိရကြောက်သူမကိုလက်ထပ်ယူမယ်လို့ဆုံးဖြတ်လိုက်တယ်သူတို့ရဲ့ရှေ့ဆက်ရမယ့်ခရီးဟာရှေးရသေးစားခြင်းမရှိပဲစံတဝဝရှိနေလေရယ်အောင်လန်ကသူတို့နှစ်ယောက်ရဲ့အနာဂတ်ခီလန်ကိုတွေးတော်ရင်စိတ်ထဲမှာထွေပြားနေစဉ်အမျိုးသမီးတစ်ယောက်ရဲ့အော်တန်ကိုကြားလို့ချယ်ရီရှိအောင်ပြေးလွှားသွားတယ်ထိုအခါရေချိုးနေတဲ့ချယ်ရီကကမန်တန်ရေထဲကိုတိုးဝင်လိုက်ပြီးတော့"အိုးရှင်ဘာလာလောက်တာလဲ"ချယ်ရီရဲ့အော်တန်ကြားလို့ကြုတ်ပြေးလာခဲ့တာ"ဟင်အင်းကျွန်မအော်တာမဟုတ်ဘူးအတန်စမ်းကြောက်အထက်ကကြားရတာ"အောင်လန်စမ်းကြောက်ထိပ်ဘက်ကိုကြည့်လိုက်တော့ဒါဆိုကြုတ်သွားကြည့်လာအောင်မယ်စမ်းကြောင်ရဲ့အရှိပန်ကန်ဆက်အနေမှာလဲကြနေမိမပြူတရားကိုတွေ့ရပြီးတော့
သူမရဲ့ခန္ဓာကိုယ်နောက်တိုးကပ်လာတဲ့စပတ်ကြီးမွေအချာမှာရက်တန့်လိုက်တယ်။စပတ်ကြီးမွေဟာမိမပြူရံပြုတ်လို့ပေါ်မရပဲအနားကိုတိုးကပ်လာရာအောင်လန်ကမိမပြူပွေ့ချပြီးတော့ကျိတ်လောင်စွာမောင်းထုတ်နေရကြောင့်နှောက်ကြောင်ပြန်ထွက်သွားတယ်။မိမပြူကကြောက်ရွံ့တာကြောင့်မိမျောနေပြီ။ထို့အချိန်မှာပဲအနားကိုချယ်ရီရောက်လာပြီးတော့ဖြစ်ချောင်းကုန်စီကိုမေးလိုက်တယ်။အောင်လန်ကသူမကိုရှင်းပြပြီးရင်တော့မိမပြူကိုတတိယအောင်ပြုတ်လို့ကြတယ်။ခဏကြာတော့တတိယလာပြီ။မွေမွေမကြောက်ပါနဲ့မင်းကလေးဘာမွေးမှမရှိတော့ပါဘူးကျုပ်တို့မောင်းထုတ်လိုက်ပါပြီမွေးမရှိတော့ဘူးเนาะကျမစမ်းကြောင်းထဲမှာရေချိုးပြီးတော့ကန်းပေါ်တက်လာတော့မှစပယ်ကြီးမွေနဲ့ထိတ်တိုက်တွေ့တာဒါကြောင့်ထိတ်လန့်ပြီးတော့ခေါင်းနဲ့မိုက်ခနဲ့ဖြစ်ပြီးတော့မိမျောသွားတာပါချယ်ရီကလုံကြီးရင်ရှားဖြစ်နေမိမပြူရှင်းအဝတ်အစားဝေးလာအောင်လေတော်ကြအေးမိနေအောင်မယ်အဝတ်အစားလဲပြည့်တဲ့အခါမှာမိမပြူကအောင်လန့်ကိုကျေးဇူးတင်မုန်းနဲ့ကျမအသက်ကိုကဲခဲ့တာကျေးဇူးတင်ပါတယ်ရှင်။ကျမနာမည်နန္ဒာလို့ခေါ်ပါတယ်။ကျမတို့ကစင်ပြူတိုင်းဘက်ကိုသွားမယ်မျက်လည်းအဖွဲရပါ။ကျမတို့မျက်လည်းအဖွဲရဟိုအရှိရတောင်ကုန်းကြီးမှာစကန်းချနေရ။အဖော်ရုံမဆောင်မနဲ့ကျမတယောက်တည်းထွက်လာတာ။ကံကောင်းလို့ဒုက္ခမြောက်တာ။အောင်လန်နဲ့ချယ်ရီကစင်ပြူတိုင်းကိုသွားမယ်ဆိုတာကြောင့်သူတို့အဖွဲနဲ့လိုက်ပါဖို့စိတ်ကူးပေါက်မိရဲ့။ထို့နောက်အောင်လန်နဲ့ချယ်ရီကနန္ဒာနောက်ကိုလိုက်ခဲ့တယ်။ကုန်းမြင့်ကိုကြော်ဖြတ်ပြီးတဲ့အခါမှာတောင်ဆောင်တစ်ခုနာမှာအနားယူနေရဲ့။လူအုပ်စုတစုတွေ့လာရတယ်ထို့သူတွေမှာတက်လက်ပိုင်းတငယ်ပိုင်းအရွယ်လူ၁၉နှစ်အုပ်စုရှိပြီးတော့မိမပြု၃ယောက်ပဲပါတယ်မြင်းလက်အဖွဲ့ဝင်တွေဟာမိမပြုနဲ့အတူပါလာတဲ့အောင်လန်နဲ့ချဲ့ယူကြည့်ပြီးတော့လှုပ်လှုပ်ရွာဖြစ်သွားလေရဲ့မြင်းလက်အဖွဲ့ကောင်းဆောင်ကအသက်၄၀ဝန်းကျင်ရှိပြီးတော့သူတို့ကဘသူတွေလဲလို့မေးတယ်နန္ဒာရှင်းပြလိုက်လေရဲ့ကျုံညီမရဲ့အသက်ကိုကဲပေးရကျေးဇူးတင်ပါတယ်ညီမလေးကရောက်လေရမှာတစုတို့လုပ်တယ်လို့ပြဒနာဖြစ်ပေါင်းများလာပြီအခုလဲကျုပ်တို့အဖွဲ့ရမင်းကလေးတွေထမင်းချက်နေတော့မှသူတယောက်တည်းထွက်သွားတာဒါနဲ့မောင်ရင်တို့ကစင်ပြူတာပါကိစ္စသွားမှလဲဒီလိုပါအကိုကျမတို့မောင်နှမအဖေကိုလိုက်ရှာနေရပါတပတ်နိုင်ငံနဲ့စက်တွေသာစင်ပြူတာဘက်မှာအဖေအလုံးလုံးနေဆိုလို့လိုက်ရှာနေရအဖေကညီမတို့မိသားစုနဲ့ခွဲခွာသွားတာ6နှစ်လောက်ရှိပြီဒီဒေသအကြောင်းကျုပ်တို့ကောင်းကောင်းသိပါတယ်တကယ်တော့ဒီဒေသကမင်းတို့လိုက်မလာသင်အန်ဒီရဲ့တိတ်များတယ်ဒီဒေသအကြောင်းနည်းနည်းပြပြပါလားကျွန်တော်တို့မောင်နှမလာတာလာခဲ့ရပါမယ်စံတော်ဝါပါမယ်အချိန်တွေအများရှိပါသေးရဲ့အေးအေးစေးစေးထမင်းစားပြီးမှပြောတာပေါ့အောင်လန်တို့ထမင်းစားပြီးရဲ့အခါမှာနန်တောင်းဆယ်မင်းမပြောဟာချယ်ရီနဲ့အောင်လန်ကိုသူမရဲ့အကူစီကိုခေါ်သွားလေရဲ့အောင်လန်တို့နှစ်ယောက်မှာအနားကိုထမ်းခံပြီးရဲ့နောက်စင်ပြူရာရွာအကြောင်းကိုပြောပြလေရဲ့တကယ်တော့စင်ပြူရာရွာနေဆက်ရွာလေးတရွာဒီရွာမှာယူတာအေးစေးရဲ့ရွာသူရွာသားတွေပဲရှိနေပါတယ်ဒီဒေသမှာအမှန်တကယ်ရှုပ်ထွေးရစင်ပြူရာနဲ့9မိုင်လောက်ဝေးတဲ့နေရာမှာဒီနေရာမှာတော့ကုန်တယ်တွေခြေချင်းလည်ပြီးတော့ရှုပ်ထွေးတာရှေးဟောင်းပစ္စည်းခိုးထုတ်တဲ့အဖွဲတွေပလဲကုန်တယ်တွေကြောက်ကုန်တယ်တွေမျိုးစုံပဲတပတ်နိုင်ငံကုန်တယ်တွေဝင်ထွက်သွားတာတွေအတွက်လောက်ကစားဝိုင်းတွေအရက်ဆိုင်တွေစားတောက်ဆိုင်တွေလည်းမနေဘူးအမှန်တန်ခေါင်းတဲ့ဒေသဖြစ်ပေမဲ့မျိုးငယ်လေးတစ်မျိုးလိုစီကားနေရဒီဒေသမှာတကူအထွားဆုံးကတော့ဘိုးတော်လာရဲ့အဖွဲပဲဘိုးတော်လာဟုတ်လားဒီလိုဒေသမျိုးမှာပိုးတော့ရှိရပဲလားဒီလူတွေကပိုးတော့အစ်စ်လို့ကြုံမယုံကြည်ပါဘူးအစဉ်အတန်းမြင့်မြင့်လိန်စားနေတဲ့သူပိုးတော့လာရဲ့ချန်ရစင်ပြူရာနဲ့အတော်ဝေးရဲ့အရာမှရှိတာချန်ရဲ့စီရွတ်ကိုခန်းခန်းမကားရန်ထားပြီးချန်ထဲမှာဝတ်ဖြူစင်ကြဲဝင်ပိုးတော့လာရဲ့တပိတပံတွေရှိရဲဒေသခံလူတွေကတော့ပိုးတော့လာမှာတကူးဆွမ်းအင်ရှိရဲလို့ယုံကြည်ကြတာလူတွေမှာအခက်ခဲရှိရင်ပိုးတော့လာရဲ့တိတ်ထိအဆောင်တွေကရန်အန်ဒီရဲ့အောင်မြင်နိုင်တယ်လို့ထင်မြင်ကြတာတကယ်တော့ပိုးတော့လာတတဝါရောကေတင်ပါမယ်လို့အကြောင်းပြပြီးတော့ရှေးဟောင်းပစ္စည်းနဲ့ဘိန်းမောင်ကိုချနေတဲ့သူပါ။အောင်လန်တို့ကတန်တော်နာထောင်ကြတယ်။ဘိုးတော်လာရဲ့တပိတပံတွေကအယောက်90လောက်ရှိရာ။ဒီလူတွေကသူတော်ကောင်းဝင်ဆောင်ပေမဲ့သူတို့အားလုံးအကျင့်စရိုက်တာမကောင်းတဲ့သူတွေကြီးပဲ။ဒီဒေသလူတွေကလည်းအခက်အခဲနဲ့တွေ့ဘိုးတော်လာရဲ့ချမ်းယူသွားတယ်။ဘိုးတော်လာကလည်းခုနှစ်ရက်တာသမီကိုကေတင်ပါမယ်လို့ကြွေးကြော်ထားတဲ့သူကိုသူစုဒုက္ခရောက်လို့လာတွေ့တဲ့သူတွေကိုအထင်ကြီးအောင်အမျိုးမျိုးလုပ်ပြတယ်။ကောင်းကင်ကိုမော့မျက်လုံးမိတ်ပြီးလဝါဖြန့်လိုက်တာနဲ့ဘယ်ရောက်လာမှမသိတဲ့အဆောင်တွေပတီးတွေရဟန္တာရုပ်တွေကိုလူတွေကိုပေးပြီးအထက်ကဆရာတွေပေးတဲ့အောင်လုပ်တာ။သူကအခြားသူတွေပဲလိန်လို့ရမယ်။ကျုပ်ကတော့လိန်လို့မရအောင်။ဘာဖြစ်လို့လဲဆိုတော့ဘိုးတော်လာရဲ့တကူပြောက်ကွက်တွေကမျက်လဲပြောက်ကွက်တွေဖြစ်လို့ပဲ။သူပြတယ်လို့ကျုပ်လည်းပြလို့ရတယ်။ဟောဒီမှာကြည့်။မျက်လဲအဖွဲကောင်းဆောင်ကမျက်လုံးမိတ်ပြီးတော့စစုံတရားကိုဆူတောင်းလိုက်ပြီးလက်နဲ့ဘက်ကိုကောင်းငင်မောင်းထောင်ပြီးဝေ့ရမ်းလိုက်တယ်။သူမျက်တော့မခက်ကြည့်နေစင်ပါ။သ
တင်းငယ်ရဲ့ကြေးရည်ွယ်လေးရောက်ရှိလာတယ်။ကောင်းကင်ကလာတဲ့ကြေးရည်ွယ်ကိုကောင်းကင်ကပြန်ပို့ပေးရမယ်ဆိုပြီးကောင်းကင်ကိုမော့ကြည့်ပြီးတော့ရေကွက်ကိုမြောက်တင်မလုပ်လိုက်ရာသူ့ရဲ့လက်ထဲမှာရေကွက်ကိုမတွေ့ရတော့ပဲ။ Cherry Tant on နဲ့ဟဲရေကွက်လေးပျောက်သွားပြီတော့လို့အော်ဟစ်လိုက်လေ။မျက်လဲစရာရှိမောပြီးတော့ဒီလိုနီမျိုးတွေတုံးပြီးတော့ပိုးတော်လာလိန်စားနေရပါဒီနေရာအင်္ဂလိပ်အစိုးရရဲ့အာဏာစမပြတ်နိုင်တဲ့နေရာဖြစ်လို့ပိုးတော်လာရဲ့အဖွဲ့ကဖြစ်စင်တိုင်းဖြစ်နေရပါဘော။ဒါဆိုရင်ဒီလူကြီးကဒူးဆိုင်သမားကြီးပဲ။ဒေသခံတွေသူ့ကိုကိုယ်ကအံ့ဩစရာပဲ။စင်ပြူတော်ရောက်ရင်မင်းပစကအဲ့လိုမထွက်စေနဲ့။ဒေသခံတွေအားလုံးမင်းကိုရှောက်ခွာသွားလိမ့်မယ်။ရွာသူရွာသားတွေကပိုးတော်လာမကောင်းမှုလုပ်တာကိုသိတယ်။ဒါမဲ့သူတို့ရဲ့တကိုးရှင်လို့လို့အလိန်အညာအဖိဖြန့်တွေယုံကြည်ပြီးတော့ထိတ်လန့်နေကြတာ။ပိုးတော်လာမှာဝှက်ဖြူစင်ကြွေတပည့်စီအောင်နဲ့လူစိုးလူသွန်အယောက်20လောက်ရှိရာသူတို့အားလုံးကအပြာဝတ်စုံတွေဝတ်တာတကယ်တော့ဒီနေ့မြင်ရနှစ်နိုင်ငံနဲ့ဆက်ဖြစ်နေရောအစိုးရကြီးလက်လန်းမမီရလဲပါတာပေါ့ကွာဒါကြောင့်စင်ပြူတော်ရောက်ရင်အဆအဆအရာတတိထားအခက်ခဲနဲ့တွေ့ရင်တော့လာပြောတက်နိုင်တဲ့အကူအညီဆိုရင်တော့ပေးပါမယ်ညလေးစရာပြက်ွက်တွေသိကောင်းနေတော့လို့ချီးမွမ်းလေရအောင်လဲဟာကျုပ်လည်းမျက်လက်ပညာရောနည်းနည်းပေါ့ရတော့တက်ပါရဲ့ဒါမဲ့ဒီလူရဲ့ပြက်ွက်တွေကတော့အစင်းမြင်တာအမှန်ပဲသူကတာမန်မျက်လက်အဖွဲနဲ့မတူကျုပ်အမြင်မှာတော့ထူးဆန်းနေတယ်လို့ပဲညလေးစရာလှုပ်ဝက်ပြီးတော့အစွမ်းတတိတခုရှိနေတယ်လို့ခံစားရတယ်ထို့အချိန်မှာအနာကိုနန္ဒာရောက်လာပြီရှင်တို့မောင်နှမဘာရီစကားကောင်းနေရလဲအဲ့တော့လေမနှခိဆက်ရအောင်မယ်လို့ပြောတာကြောင့်အောင်လန်ကချယ်ရီကိုသူ့မနဲ့တွားပြီးပို့ပြောလေရယ်အောင်လန်ကတော့ညလေးအဖွဲရယောက်ျားလေးတွေနဲ့တွားရောက်အိတ်ဆက်လေရယ်နောက်တနေ့မနက်မှာမျက်လဲအဖွဲကခီးစတင်မှပြင်ဆင်လေရမျက်လဲစရာအောင်လန်တို့ဘက်ကိုလှည့်ပြီးဒီနေ့နေ့လည်းလာစင်ပြူတာအောင်ရောက်မယ်ဟိုရောက်ရင်တော့အတော်စီကားရွာကြီးတွေ့ရစွာတွေ့ရလိမ့်မယ်ချယ်ရီယာဝင်ပြီဒီဒေသကစီကားရယ်ဆိုမဲ့ကျမတို့အလာလမ်းမှာတော့လူတို့အရောက်ပေါက်နေလိုက်တာဒီလမ်းကစင်ပြူတာအောင်သွားတဲ့လမ်းမှာမဟုတ်တာစင်ပြူတာအောင်ဒီလမ်းကဘယ်သူမှသွားလို့မရှိဘူးခုနမှာတော့အောင်လန်တို့အဖွဲ့ကခီးဆက်ခဲ့ကြတယ်။နေ့လည်ရောက်တဲ့အခါမှာစင်ပြူရာအနီးပတ်ဝန်းကျင်ရောက်တော့ကုံတဲမျိုးစုံမြင်းတွေလဲပြီးနဲ့တွေ့ရကြအောင်လန်တို့အံ့ဩသွားတယ်။စင်ပြူရာရွာရွာကြီးတစ်ခုဖြစ်ပြီးတော့ကုံတဲတွေဖြတ်တန်းသွားလာတာကြောင့်လက်ဖက်ရည်ဆိုင်ထမင်းဆန်တွေရှိပေမဲ့ရွာသူရွာသားတွေကယူတာအေးစီကြတယ်။ညလေးစရာဒါဟာစင်ပြူရာရွာပဲယူတာအေးစီရဲ့ရွာသူရွာသားတွေနေထိုင်ကြတယ်။ဒီဒေသမှာစင်ပြူရာလို့နာမည်ကျော်ကြားနေနေရဒီရွာနဲ့အတော်လှန့်လန့်ဝေးမှာရှိတာအဲ့ဒီမှာတော့တကယ်ဆိုးသွက်တဲ့နေရာအရက်ဆန်တွေဘိန်းခန့်တွေပြည့်တဆိုင်နဲ့ပြည့်နှံ့နေရာကုံတယ်ရရဲ့လူစုသမားတွေရောခြေချင်းလိုက်တဲ့နေရာပေါ့ထိုရွာရဲ့ပတ်ဝန်းကျင်မှာကုံတယ်တွေနဲ့မျက်နှာစိမ်းမျိုးစုံဝင်ထွက်သွားလာတယ်ခောက်ဆွဲဆိုင်ထမင်းဆိုင်အရက်ဆန်နဲ့ဘိန်းခန့်တွေလည်းတဲခုနိုင်တဲ့အင်ကြီးတွေရှိရဲ့မြလက်အဖွဲကောင်းဆောင်ကကဲကျုပ်တို့လမ်းခွဲကြမယ်မောင်ရယ်အခုညီလို့ရင်အချိန်မြူလာခဲ့ပါကျုပ်တို့အဖွဲဒီနေရာမှာ6လောက်တော့ရှိမယ်ထင်ပါတယ်။ကျုပ်တို့ပြန်စော်အောင်ပါ။ဒီဒေသမှာနေရင်တော့ဘိုးတော်လာအထုခရူးဆိုင်။သူကတကူအထွားဆုံးပဲ။အောင်လန်တို့လည်းမျက်လက်အဖွဲနဲ့လမ်းခွဲထွက်ပြီးတော့လူအများရှုပ်ထွေးနေရဲ့ရွာလမ်းမကြီးလှည့်လေကြည့်ရှုရဲ။ချယ်ရီကလူတွေကိုကြည့်ပြီးတော့စင်ဖြူရာရွာအစ်စ်ကယူတာအစ်စ်ရွာသားတွေရှိပြီမယ်။စင်ဖြူရာလို့ကြော်ကြားတဲ့ဒီနေရာမှာတော့ကုံတွေခြေချင်းလိမ့်နေရပဲနော်။ကဲကျွန်မတို့နေလေစားဆာရတရုတ်ဆောင်ပဲဝင်စားကြမယ်။ခေါက်ဆဲစာဝင်ပြီးတော့ခေါက်ဆဲကြော်အစိမ်းကြော်တောက်တောက်ကြော်လိုစားတောက်ကြတယ်။အောင်လန်နဲ့ချယ်ရီကခေါက်ဆဲကြော်တစ်ပွဲကြီးစားတောက်ပြီးတဲ့အခါမှာဆိုင်အနားမှာလူစုလူဝေးကိုတွေ့ရအောင်ဆန်ရှင်တယောက်ကြီးကိုမေးကြည့်လေရ။တခုတယောက်ကိုကြိမ်တမ်းပေးမလို့ကွာ။ဒီဒေသမှာတရားဥပဒေစိုးမိုးမှုရှိတာပဲ။ဒါနဲ့ကြိမ်တမ်းပေးရဘူးသူလဲတကြီးလား။ဒီဒေသမှာတကြီးမှမရှိတာ။ဘိုးတော်လာတဲ့တပည့်တွေရပဲကြိမ်တမ်းပေးမှာပေါ့။ရွာထိတ်ညောင်ပိအောင်မှာလူစုလူဝေးရှိနေပြီးတော့ဒီပေါ်မှာစိုက်ထားတဲ့တိုင်နဲ့တိုင်ရဲ့နာမှာထိတ်တုံးခတ်ထားတဲ့လူတယောက်ကိုတွေ့ရတယ်။ထို့အချိန်မှာပဲဝေဖြူစင်ကျဲဝေလူလေးယောက်ကလူစုလူဝေးရှိအောင်ရောက်လာတယ်။ထို့သူတွေကခုံးပေါ်ဝဲကြနေတဲ့စပင်ရှိတွေရှိပြီးတော့မုတ်စင်မွေပတိုင်းမွေတွေရှိလေ။အောင်လန်တရားနာကျင်လုံးနာကြမြေပေါ်မှာလဲကြနေတဲ့ပေါက်ဆောင်ခယူးနာတပ်ပုံနဲ့အနားကိုရှောက်သွားပြီးဖေးမလိုက်တယ်။ရေပူရရယူထုတ်တိုက်ပြီးတော့ရေတောက်လိုက်ပါဗျာ။ဘာဖြစ်လို့မကောင်းမှုတူချက်ကိုလုံးရတာလဲ။သူကအရင်တခိုးစွာတော့မှန်ပါတယ်။ဒါမဲ့မိမရတဲ့အချမ်းစားပြီးတော့ခိုးတဲ့အလုပ်ကိုမလုပ်တော့ပါဘူး။လိန်တဲ့အလုပ်ကိုလုပ်ပါတယ်။ခမရဘာထူးသေးလို့လဲ။လိန်တဲ့အလုပ်ကလည်းမကောင်းမှုတူစရိုက်ပဲ။
မတူးငါညီခိုးတဲ့လောက်ကလူမသိသူမသိခိုးရတာလိမ့်တဲ့လောက်ကတော့လူမြင်ကွင်းမှာကိုကိုကိုယုံကြည်မှုဖြစ်အောင်ပြောပြီးလင်ရတာပိုးပြီးအဆင်မြင်တယ်ကျိုးအဆင်နိုင်တဲ့အလုပ်ကိုမလုပ်တာကြပါပဲဒီအလုပ်ကိုလုပ်သွားတာချစ်စန်းဆွဲကဒီကောင်ကမိမနှစ်ယောက်ယူပြီးကြရခိုးတဲ့အလုပ်ကိုပိုးလုပ်လာတာချစ်စန်းအဆင်ပြူလာရဲ့အဓိပတိတခိုးကြီးပိုးတော်လာရဲ့အဖွဲကချစ်စန်းနဲ့အဆင်ပြေနေလို့ခိုးမှုဖြစ်တာကျုပ်ကိုပဲကြိမ်တန်ပေးတာဒီကိစ္စကကျုပ်လုံးဝမကြေရဘူးဒါဆိုရင်ပိုးတော်လာကိုတော့ပြောကြည့်ပါလားဒီကိစ္စတွေပိုးတော်လာမသိပဲမနေဘူးဒီလူကြီးကလူလဲရင်ဒီကောင်ကပိုးတော်လာရဲ့လက်ကင်ထိုးတွေတကယ်တော့ပိုးတော်လာအပောင်ရင်တချမ်းလုံးကြောင်သူတော့ကြောက်တခိုးတွေကြီးပဲဒီလူတွေကျုပ်တို့အရက်မှာကြီးစုနေတော့ကျုပ်တို့ရွာပြက်လိမ့်မယ်ကျုပ်ကစင်ပြူရွာသားအစ်စ်ပါပိုးတော်လာတော့ကနောက်မှပောက်တဲ့ရွှေချပဲပိုးတော်လာစင်ပြူရိုင်းရမဟုတ်ဘူးလားဒီအကြောင်းကိုကျုပ်အေးဆေးပြောပြချင်ပါတယ်ဒါမဲ့လူလို့စေဘိုက်ဆောင်လုံးလုံးတခုခုကြွေးပါအောင်အောင်လန်တို့ကတခိုးပေါက်စာကိုခေါက်ဆွဲစာကိုပြန်ခေါ်ပါပြီးတော့ခေါက်ဆွဲကြော်တပွဲကြွေးလေရယ်စားပြည့်တဲ့အခါမှာတော့ဆိုင်ထဲမှာပိုးတော်လာအကြောင်းပြောလို့မကောင်းဘူးကျုပ်တို့တနေရာသွားကြမယ်ထိုးနောက်ရွာအပြုံထွက်ပြီးတော့စမ်းကြောင်းလေးနားမှာထိုင်ကြတယ်တကယ်တော့ပိုးတော်လာသူတော်စင်ခိုက်ဖမ်းတာပဲအရင်တော့မိုးဆိုးတရားဟုတ်ဗျသူကဒီအရက်ကိုအသက်30လောက်မှာမုံဆိုးအဖြစ်ရောက်လာပြီးတော့မြစ်မိုလက်ခတ်တာဝန်ချင်းမှာမုံဆိုးလုပ်ခဲ့တာ။နောက်တော့တောထဲမှာတကူးရှင်တစ်ပါးနဲ့တွေ့ပြီးသာသနာပြုရမယ်ဆိုပြီးအမိန့်ပေးတဲ့အတွက်မုံဆိုးအလုပ်ကိုစွန့်လို့ပြီးတော့ညီလျှောက်ဝိဇ္ဇာ9နှစ်လုပ်ပြီးတော့ခန္ဓာကြီးထွက်တယ်။ပြီးတော့ဒီအရက်တွေတော့အောင်မြည်လို့တတ်မှတ်ပြီးတော့ခုနှစ်သာသမီကိုကယ်တင်နေတာ။ဖောက်ဆိုရင်ဘိုးတော်လားဘိုးတော်အစ်စ်ပဲပေါ့။ဘယ်ရတာခုနှစ်သာသမီကိုကယ်တင်မှုဝေးလို့သူ့ချန်ထဲကကြောင်သူတော့ကြွက်တခုရတာ။ तू မကယ်နိုင်ဘူး။ကျောင်းဆဆွာပြောခဲ့တာလူကြောက်အောင်တင်းလွင်တာတကယ်အစ်စ်အမေအတွင်းတီးတယောက်ကပြောပြတယ်ဘိုးတော်လာတော်ရဖျားပြက်တဆူမှာရှေးရောက်ရောက်သွားတော့အတော်များရခဲ့တာရှေးရောက်ပစ္စည်းတွေကိုတဖက်နိုင်ငံကုန်တယ်လို့ရောင်းစားပြီးရတော့ရှေးရောက်ပစ္စည်းရဲ့တန်ဖိုးနားလဲပြီးတော့မြမပြီးအနှံ့ရှေးရောက်ပစ္စည်းတွေကိုလိုက်ရှာရင်းနဲ့လိန်လေဖို့နီလန့်တွေကိုတင်ယူခဲ့တာသူက၅နှစ်တိတိလူလိန်အနေနဲ့မြမပြီးအနှံ့လျှောက်သွားနေအောင်မြေလျှောက်ဝိစာလုပ်တယ်လို့တင်းလွင်တာဒီနေ့အောင်မြင်လို့တတ်မှတ်ပြီးတော့တသနာပြုဖို့ကြိုးကြော်တာလဲရည်စရာကြီးပါတကယ်တော့ဒီဒေတာကတဖက်နိုင်ငံကုန်တယ်ပြီးခြေချင်းလိန်နေတဲ့နေရာမှာအယောင်းဝယ်လို့လို့အကောင်းဆုံးဒါနဲ့မောင်ရင်တို့ဘိုးတော်လာအောင်လူဝယ်ပစ္စည်းတွေနဲ့ကတော့ပေးပြီလားအိုးဒီလူရဲ့လူလိန်ဆိုကျမတို့ကဘာလို့ကတော့ရမှာလဲဒီလိုမလုံနဲ့မင်းကလေးဒီဒေတာကိုရောက်တဲ့ကုန်တယ်တွေကရှုံတီဖြစ်စေမယုံတီဖြစ်စေလက်ဆောင်ပစ္စည်းတွေနဲ့တွားကတော့လေးရှိတာဒီလိုကတော့ရဲ့လူကဘိုးတော်လာသူ့ရဲ့သိတ်ထိဝင်လက်စုပ်တကွင်းစီပြန်ချိမြင်တယ်လက်မှာဘိုးတော်လာရဲ့လက်စုပ်ဝတ်ထားတဲ့သူကဘိုးတော်လာရဲ့အဆောက်အအုံခံရမယ်လို့ယုံကြည်ကြတယ်အရင်တော့ကျုပ်လည်းလက်စုပ်တကွင်းရအောင်ကြံဖန်ထားပါတယ်ဒါမှပတ်စံပြတ်တာနဲ့ကုံတယ်တယောက်ကိုပြန်ရောက်စားခဲ့တာရောင်းမစားလို့လည်းမဖြစ်ဘူးဗျကျုပ်တို့လိုတကူတယောက်ရဲ့လက်ထဲမှာဘိုးတော်လာရဲ့လက်စုပ်တွင်ရိုက်ပုတ်ခံရမှာဟင်ဟိုကျမဆွေးကြိုးဆွေးကြိုးမရှိတော့ဘူးဆွေးကြိုးချယ်ချုပ်ပြီးတိမ့်တာမဟုတ်ဘူးလားအိုးဆွေးကြိုးကလဲပေးမှာပဲရှိရပါကျမမသိမ့်ပါဘူးဒီဆွဲကျောကကျမရဲ့မွေးစားပါခင်တိုင်းဆရာကြီးလုပ်ပေးခဲ့တာရွှေရတန်ဖိုးမရှိပေမဲ့ဖခင်ရဲ့လက်ဆောင်ဆိုတော့အမှန်တရားထားထားတာပါတခိုးပေါက်စာချယ်ရီကိုကြည့်ပြီးပစ္စည်းတင်ခါရလို့သဘောထားပါဗျမနှက်ပြန်ကြရင်ရွာထိတ်ခဆီရမှာဘိုးတော်လာလှူရမ်းမယ်ကျေးသွန်းဖျားကိုဖူးမြော်ဖို့ပူဇော်ထားလိမ့်မယ်ခင်ဗျားတို့တွားကြည့်ရင်ကြည့်ပြီးတော့ထို့နောက်တခိုးပေါက်စာကအောင်လန်းတို့နှုတ်ဆက်ပြီးတော့ထွက်သွားလေတယ်အောင်လန်တို့ကရွာနောက်ပိုင်းရှိတဲခုခံကိုကြည့်ပြီးရဲ့နော်ကျုပ်တို့ဒီဒေသမှာတရက်နဲ့တဲခုမှာမဟုတ်ဘူးလာနဲ့ချိပြီးတော့ကြာရင်ကြာနိုင်တယ်ဒါကြောင့်တဲခုခံမှာတဲရင်တော့ပတ်စံအတော်ကုန်လိမ့်မယ်ဒါဆိုရင်တဲခုခံမှာမတဲပါနဲ့လာနဲ့ချိပြီးတဲခုလို့ရမယ်အိမ်တွေရှိပါတယ်ကျွန်တော်လိုက်ပို့ပါမယ်လို့ပြောပြီးကူလီလုပ်တဲ့လူငယ်ကရွာစွန်းအိမ်လေးတွေကိုပို့ဆောင်ပေးလေရဲ့တင်းငယ်တဲ့အိမ်လေးတစ်လောက်30ချက်နဲ့ငှားရင်ခဲ့တယ်အောင်လန်းနဲ့ချယ်ရီကထိုလေးသားကိုလှည့်ပယ်ကြည့်ရှုလိုတာကြောင့်နောက်တနေ့မှအိမ်လေးရထွက်လာတယ်။ခြံဝါရောက်တဲ့အခါမှာတဖက်ခြံအင်ရှင်မမဆင်ရဒီမောင်နှမနှစ်ယောက်ဖယ်ဟူသွားမလို့လဲ။ဘိုးတော်လာကိုတွားဖူးလာအောင်လေ။ဘိုးတော်လာကိုတွားမတွေ့လို့မရဘူးလား။အမလီစင်ပြူတော်ကိုရောက်ရင်ဘိုးတော်လာကိုအရင်ဆုံးဖူးရတယ်။သူ့ရဲ့အန်ဒီယကင်းလက်စုပ်ကိုရမှဘေးရန်ကင်းမှာဟိုရောက်ရင်တိတ်ထိရေးစေကိုလည်းတောင်းတောက်လာရော။စင်ပြူတော်ကတဖက်နိုင်ငံကကုန်တယ်ရီလောင်ကစားသမားတွေဒူးစိတ်သမားတွေနဲ့စီကားနေရရွာရဲ့တောင်ပိုင်းမှာစီကားရဲ့ဈေးရန်ရှိရယ်ဈေးရန်တနေရောက်တဲ့အခါမှာချယ်ရီကလူအများစုအုံနေရာကိုကြည့်ပြီးဟင်ဟိုမှာကျမကိုပေါ်ဖတ်တက်တဲ့မြောက်လေးနဲ့မြောက်ဆရာလည်းရောက်နေရယ်ဒါဆိုရင်အဲ့ဒီကိုမသွားနဲ့တော့
Tidak ada yang kau pada yang dok kayu lemeh. Ada yang kau yang tuh tenen. Yang dalam cewek itu bawa jalur pada deh soalnya. Jauh apa susu mesti nampak. Hau pada, siapa apa susu mesti nampak. Papi lu leh so, siapa yang nak cintu ni aw. Tidur ni tuh awa, jauh ya enci engkau ni cuci leya. Yang semua, langgau zaman ni sih sahau sahne, dekau enui pilih. Jauh tengok yang dekah mah, siapa di depan nama, lu leh suwe ya, tuah dia kah mah. 学金为几周三步就是那边哦，四亚的看菠萝啦，门的里马哈面目的票，路人们这段票不少看那玩意，可怜大的妹妹，四亚宝都要扑庙来买第六对呀，后来呢，七月呀，头三步股拍不要，这段票嘞，这边不要，会票现在六六对来呀，都是话这段票少见那帮呀，嘿，明路四亚宝都看不少。 毛云龙嘛，怕伊来收回他那么对呀？你爸，你说么事呀？呢，怕路么对呀？来路，车里也没有。你说么事不是啊？明路阿爸么铺阿对路，阿爸么铺阿对路，俺路没有那样。这段片真不是，他过得面有铺庙跟别来，这段片真多嘛收呀？都老讲么？阿爸铺庙被都撇呀么？哦，怎么老铺了老那么对呀呢？路路呢？他过得面也撇多少啦？你爸是谁？ 这段片我们铺下来，爸妈们屁股变脏没？出去嘛，都是那个地基看哪来，路底下会等我家来呀？都是把包大包大碗的吧？包大包大碗，亲戚们，不少他还陪啊，铺庙会背的嘛？这都拿得上的，我们屁股就单位有吧？人来不会搞上路，对来呀？都要拿嘛？都要嘛？屁股，难道来对来呀？会不会现在问路呀？人来是啊呢？对，真没呀，不要。 谁下来帮呢？各地下单位有人说呢，都是那个破庙会背来没？走路啊，这段片还拢走哟，单位有他的对联木吧？后来俺们来配搞上大庙，在那路表叔别的，结束的嘛嘞？那哪没？后来哦，谁弄么的嘛？不嘛在嘞？谁弄票哦？对不啦？后来啊，都是俺那有票票票，怕给人得了没压的，就票来的。后来这段片那么路看那嘞，我怕来有进来着，我说过的配搭呗。 菠萝来那破呀，这段片不少呗，路不拉远呢，我们也偷偷的撇朋友哎。后来我啊，破庙边呢，那哪路忙的嘛呢？原来是各家赛马参加的。自家跑不远，没收那样稀来。从那嘛咯，各地下路忙的嘛呢，连快不要变给你。哎，要得看嘛，妈妈生呀。明年呀，菠萝来得白哟，没出门个表给来收，打算菠萝来就明年送大米当妹妹哟。 没定哪么嘞，买买来了，不会没有吧？那路长满来吧？俺们妈妈说呢，自家吃的么比较多啊，家。好给吧？没那片大表，长满来把买路表呗。车里有了水表，哎，那有文给。头脑车里那奥来，哎，这个好比比哦。你那啥啥大包，超夸大嘞。小孩要这看嘛，他们在嘛啥道理是嘛嘞？谁能问来路重要几表？车里面是面哪片大表？嗯，好嘛，毛些路重要。 这组生意都要办了，都是来弟弟带我要你。把这组生意嘞，俺们是没必要，都是同样个走路，都是嘛走那车，人家也好啦。都是来弟弟带我要你，你要是俺们要你，要你，走路来嘛对个的多，先不让要你吧啦，先不让嘛让这个路途路上的少那边。托卡车里啊，毛些路是属于路途要啊，他们有可多的啥不要，俺们穿大了耶。 俺们路呢，他们啥边呢？小孩嘛，累累继续了呀。然后要不没，这要弄两天的账对来呀。小孩过来要得看嘛，路俺们家是后面，后面面呢，没到两里是一家，头里要出来。小孩都要打了呀，小孩不会继续了呀。出去嘛，俺们这边路也都打，各地把家里那个出来路都要对呀，车里也太得了呢。嗯，没些路只为路哦，还来的。 头路当好了，他妈，小队有故事看那边，小队是还会拍照，对来呀？车里突然呀，小队不要伢龙包这边，他不在意这边，小队先休息，路跟朋友微微路人里，这就到要对伢道理呀，我表弟不保守，给伢三个墓碑的衣裳有多路人呢？那到你要得看嘛，车里呀，怎么路弟弟大路里呀，表嫂你也陪我拖拉不？忙的嘛，你要路弟家啦，他叫先你他先去喏。 老在了，睡得当位的他看呢，懒得等没事嘞。
တပောင်လိုလိုဖွက်စာလိုလိုတော့အတိတ်ပဲပေါ်ကြမယ်ဒီနေ့မှတင်ဆက်ပေးသွားတဲ့လာနတ်သမီးဆွေဆလန်လေးရဲ့ဒုတိယပိုင်းကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်